လူတယောက်ရဲ့မြင့်မြတ်ခြင်းယုံညံ့ခြင်းဆိုတာဘာကိုကြည့်ပြီးတော့ဆုံးဖြတ်နော်သူ့ရဲ့စိတ်ထဲမှာလောဘဒေါသမောဟမကောင်းတဲ့တရားတွေဘလောက်များသလဲဘလောက်နည်းသလဲဆိုတဲ့ကိလေသာအနည်းအများကိုကြည့်ပြီးတော့လူတယောက်ရဲ့တန်ဖိုးကိုဆုံးဖြတ်ရစဉ်းစားကြည့်နော်အခုဦးဇင်းတို့လောကကြီးမှာဘယ်သူအမျက်ဆုံးလဲလို့မေးရင်မြတ်စွာဘုရားအမျက်ဆုံးပေါ့မြတ်စွာဘုရားဘာလို့အမျက်ဆုံးဖြစ်တော့သူ့ရဲ့စိတ်ဓာတ်မှာလောဘဒေါသမောဟအညစ်အကြေးလုံးဝတန့်ရှင်းတယ်လူချင်းတရားနဲ့တွေ့လို့လဲလောဘမဖြစ်ဘူးမကျေနပ်စရာနဲ့တွေ့လို့လဲဒေါသမဖြစ်ဘူးကိလေသာလုံးဝတန့်ရှင်းလို့မြတ်စွာဘုရားကိုအမျက်ဆုံးလို့ဆိုရတယ်လောကမှာဆုံးဖြတ်နေတာတော့အမျိုးမျိုးပေါ့ဗျာသူတို့ဘလောက်ပိုင်လဲပိုင်ဆိုင်မှုတွေဘလောက်များလဲသူတို့ဘလောက်တက်လဲဒါကိုကြည့်ပြီးတော့လူတွေကတော့အများစုကတော့ဆုံးဖြတ်ကြတာပေါ့ဟုတ်ရလားဒါပေမဲ့မြတ်စွာဘုရားသာသနာမှာတော့အဲ့လိုဆုံးဖြတ်တာမဟုတ်နော်စိတ်ဓာတ်ရဲ့အရည်အသွေးကိုကြည့်ပြီးတော့ဆုံးဖြတ်တာ